ဒီမှာ name kitty အောင်မှာဒီမှာအခုခိုင်မြတာပရာဟိတဖောင်ဒေးရှင်းရဲ့ဥက္ကဋ္ဌပါ new life အထူးစောင့်ရှောက်မှုလိုအပ်တော့ဟိုကလေးများလေ့ကျင့်ရေးစက်တာကိုရောက်နေတာပါတို့ဒီမှာဆိုရှင်ကိုလက်ရင်ကအတန်ဆွမ်းတဲ့ကလေးတွေလည်းပါပါတယ်နောက် speed တကားပြောနှေးတဲ့ကလေးတွေနောက်ဒီ autism လေးတွေအဲ့ကလေးတွေအားလုံးတို့တို့ကအခုကသွေးဖောက်စစ်ဆေးပြီးတော့ဒီကာွယ်စီလာထိုးတာပါအရှိဒီမှာတော့ကြောက်တက်နေတဲ့ကလေးက35ယောက်ရှိပါတယ်။ကျမနာမည်ကတော့ဒီနွယ်ပါ။ကျမကိုယ်တိုင်ကလည်း physiotherapist ပါ။ကျောင်းနာမည်ကတော့ New Life Therapeutic Training Center for Children with Special Needs ဖြစ်ပါတယ်။အဲဒီအထူးစောင့်ရှောက်မှုလိုအပ်သောကလေးများအတွက်လေ့ကျင့်ကုသရေးစင်တာပေါ့နော်။ပြီးတော့ဒီကျောင်းလေးရဲ့လိပ်စာကတော့အမှန်5မြင်းဆောင်ကိုရေထွက်ဦးလန်ရေအေးကွင်းရက်ကွက်တောင်ကြီးပါ။ကျမတို့ကျောင်းလေးကိုလာမယ်ဆိုရင်တော့ပြည်နယ်မြေစင်းရုံအော်ရဲ့ဒီတောင်ဘက်မှာရှိပါတယ်ပြမိုးကုတ်ဝိပဿနာကတော့ဒီတောင်ကြီးမှာတော်တော်များတီးကြပါတယ်ပေါ့နော်မိုးကုတ်ဝိပဿနာနည်းနည်းလေးကြော်လိုက်တာနဲ့ကိုကျမတို့လမ်းရဲ့ဘဲဘက်ချမ်းမှာကျမတို့အကြောင်းလေးကိုတွေ့မြင်နိုင်ပါပါအဲကျမအကြောင်းမှာတော့ကလေးရေအတွက်ကအခုလက်ရှိမှာ35ဝန်းကျင်လောက်ရှိပါတယ်35နဲ့40ကျားလောက်ရှိပါတယ်အဲကျမအကြောင်းမှာကတော့ဟိုဒီလိုကလေးဆိုတာအတန်းစားမျိုးစုံပေါ့နော်ဒီအောက်ခြေလူတန်းစားကနေပြီးတော့မှဒီဟိုပေါ့နော်ဟိုလုပ်ငန်းရှင်တွေလောက်ထိကိုရှိပါတယ်နောက်တစ်ခုကပညာရေးပိုင်းဆိုလို့ရှိရင်လည်းဟိုဒီအခြေခံလူတန်းစားတွေရောပေါ့နော်အကုန်လုံးဒီเจ้าမှာဟိုတက်ရောက်နေကြပါတယ်အဲကျွန်မအနေနဲ့ကတော့ဒီကလေးတွေရဲ့အဓိကလိုအပ်ချက်ကတော့ပေါ့နော်သူတို့ရဲ့ဘဝတွေရည်တည်နိုင်မှုကိုယ်ကိုယ်တိုင်ရည်တည်နိုင်မှုအဓိကဦးတည်ပါတယ်ဖြစ်နိုင်တယ်ဆိုတော့ကျွန်မเจ้าမှာရှိတဲ့ကလေးတွေကိုလည်းဟိုဒီသူငယ်တန်းပေါ့အเจ้าကဒီအစိုးရကနေတတ်မှတ်ထားတဲ့အတန်းလေးတွေကိုတက်စီခြင်းနဲ့ရစီခြင်းနဲ့အဲ့တော့သူတို့တွေကိုရောဘယ်လိုပုံစံမျိုးနဲ့စစ်ပေးခြင်းအပြင်သူတို့ရဲ့ဘဝကိုမြင့်တင်ပေးနိုင်မလဲပေါ့နော်ဒါဆိုရင်သူတို့အနေနဲ့လည်းရမှတ်တစ်ခုခုပေါ့နော်သူတို့ဘဝအတွက်ဟိုလိုအပ်ချက်တစ်ခုခုရရှိနိုင်မယ်လို့ပေါ့နော်ကျွန်မအနေနဲ့မျှော်မှန်းပါတယ်ကျွန်မတို့ရဲ့ရွေးချက်ကတော့တဲအောင်တော်ဘီကာခွဲအဲဆေးကိုလက်ရှိလာထိုးပေးပြီးကလေးတွေအားလုံးဟာဒီမှာအသက်ဒီမိတို့ live မှာပေါ့နော်ဒီကသူ့ရဲ့ဘဝမှာဒီတဲ့အောင်တဝါဒီဘိုးကင်းစင်ပြီးတော့ပျော်ပျော်ရွှင်ရွှင်နဲ့ဘဝမှာဖြတ်တန်းရအောင်လို့ပါ Now does it do now ဒါမနာဘူးလုံးဝမနာဘူးဒါဘီဝါဘီဝါဘီဒါဘီဒီမှာ